ဟဲ့မရညိုတော့နဲ့အကောင်တော့ခွေးလုံးလုံးဖြစ်သွားပြီဟင်ကိုမာဂရက်ကိုယူတော့မယ်တဲ့မာဂရက်ဆိုတာခွေးမလေးလားငါတဲ့အိုးသိဘူးလေတော့မာဂရက်ကိုယူတော့မယ်ဆိုတာနဲ့ခွေးဖြစ်သွားတယ်ဆိုတော့ညညိုမေးတာလွန်သလား